မင်္ဂလာပါခင်ဗျာ Revolut Burma Channel ကနေပြီးတော့ Match လ21ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဗမော်ခရိုင်မိုးမောက်မြို့နယ်အလောဘုံအောက်ဘက်မှာရှိတဲ့ရှန်တုံဘုံအခြေစိုက်ခမရ438စစ်ကောင်စီတပ်စခန်းကို Match လ20ရက်နေ့မနက်ပိုင်းက KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကအပိသက်သိမ်းပိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် Match လ20ရက်နေ့မနက်ပိုင်းကအလောဘုံနာကခမရ438စခန်းကိုသိမ်းလိုက်တယ်ရှန်တုံဘုံအခြေစိုက်မိုးမောက်မြို့နယ်ထဲမှာပါတာဟုတ်တယ်လို့KIA ရဲ့ရှေ့တန်းသတင်းရင်းမြစ်ကပြောကြားလာပါတယ် KIA တပ်မဟာ9နဲ့ပူးပေါင်းအဖွဲ့တွေကသိမ်းပိုက်လိုက်တာလို့သူကပြောပါတယ်မိုးမောက်မြို့နယ်နုံးလန်ဘက်မှာလည်းအခြေအနေမကောင်းဘူးဘယ်အချိန်တိုက်ပွဲတွေဖြစ်လာမလဲမသိသေးဘူးလို့ဒေသခံအမျိုးသမီးတို့ကပြောပြလာပါတယ်မိုးမောက်ခမရ438ကလည်းဗမော်အခြေစိုက်စစ်စင်ရေးကိုကဲမှုဌာနချုပ်အမှတ်21လက်အောက်ခံခြေလျင်တရင်နဲ့ခြေမြန်တရင်တွေကတခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ဒါလော်ရွာကြားကစံကားတရားကိုမတ်လ19ရက်နေ့ညကစစ်ကောင်စီတပ်တွေကဖောက်ခွဲဖျက်ဆီးပြီးတော့တရားကျိုးကျသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဂျန်ကနောင်ခီသွားတဲ့လမ်းဒါဂျန်သွားတဲ့လမ်းဘက်ကအင်လုံခတရားလေးလမ်းမကြီးတော့မဟုတ်ဘူးလို့ဒေသခံတအုပ်ကပြောပြလာပါတယ်ဝိုင်းမော်နဲ့ဒါလော်ကြားမှာလည်းစံကားရွာရှိတယ်လို့ KIA နဲ့နီးစပ်တဲ့သူတွေကသတင်းပေးပို့လာပါတယ်19ရက်နေ့ညကလာတော့မသိဘူးစစ်ခွေးတွေကဒါလော်နဲ့ဝိုင်းမော်ကြားကစံကားတရားကိုစစ်ကောင်စီတွေကဖောက်ခွဲဖျက်ဆီးလိုက်ပြီလို့သူကပြောပြလာပါတယ်ပြီးခဲ့တဲ့ Match လ9ရက်နေ့ကစပြီးတော့ဝိုင်းမော်ဗမော်လမ်းကျောတလျှောက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို KIA နဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့တွေကတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်လာခဲ့ပြီးတော့အောင်မြေ1အောင်မြေ2နဲ့ရွှေညောင်ပင်ရွာတွေဘက်မှာရှိတဲ့ဒေသခံတွေဟာရွာလုံးကျွတ်နီးပါးထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်2023ခုနှစ်ဒီဇင်ဘာလလယ်လောက်ကနေစပြီးတော့ဝိုင်းမော်မြို့နယ်တောင်ဘက်ပိုင်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကနယ်မြေစိုးမိုးမှုရယူထားပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းဂံကောမြို့နယ်မှာမကွေးမြို့အထူးစုံစမ်းစစ်ဆေးရေးစသုံးလုံးဦးစီးမှုဦးရဲထွန်းရဲ့ဇနီးကိုမတ်လ19ရက်နေ့မှာဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုထိတော့စစ်ကောင်စီနဲ့ပတ်သက်တဲ့သူဖြစ်နေလို့ဖမ်းဆီးထိန်းသိမ်းထားရုံပဲရှိသေးတယ်ကျန်တာတွေတော့ဘာမှလုံးမထားဘူးကောင်းကောင်းမွန်မွန်ကျွငွေထားပြီးတော့လုံခြုံတဲ့နေရာမှာထိန်းသိမ်းထားပါတယ်လို့ဂံကောမြို့နယ်ဒေသခံကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကသတင်းပေးပို့လာပါတယ်ဦးရဲထွန်းရဲ့ဇနီးဖြစ်သူဟာဖေဖော်ဝါရီလ26ရက်နေ့မှာခိတ္တနေထိုင်ရာဂံကောမြို့ကနေပြီးတော့ဂံကောမြို့နယ်မြောက်ပိုင်းမှာရှိတဲ့၎င်းရဲ့ဇာတိရွာကိုအလဲပြန်လာတဲ့အချိန်မှာဖမ်းဆီးခံရခြင်းဖြစ်တယ်လို့ဂံကောဒေသခံတွေကသိရှိရပါတယ်ဦးရဲထွန်းကဂံကောမြို့ခလိုက်ရ90နဲ့မြို့မှာရဲစခန်းကိုအကူအညီတောင်းပြီးတော့ဂံကောမြို့ကြောတိုက်ရက်ကွက်ထဲမှာသူ့မိန်းမနဲ့သားသမီးတွေကိုထားရတာပါသမီးအကြီးက9တန်းသားလေးက4တန်းတက်နေတာသားသမီးတွေကိုစာမွေးပြီးချင်းသူ့ယောက်ျားမသိအောင်ဂံကောကနေရွာဘက်ကိုအလဲလာရင်းနဲ့ရဲဘော်တွေကတိသွားတော့မတ်လ19ရက်နေ့မှာဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့ဂံကောဒေသခံတအုပ်ကပြန်လည်ပြောပြခဲ့ပါတယ်မကွေးမြို့အထူးစုံစမ်းစစ်ဆေးရေးဦးစီးမှုရဲထွန်းဟာအရင်ကတပွင့်ဘိုရာတုနဲ့မုံရွာမြို့နှစ်ပွင့်ဘိုရာတုနဲ့ပဲခူးမြို့သုံးပွင့်ဘိုရာတုနဲ့ဖန်အံမြို့တို့မှာတာဝန်ထမ်းဆောင်ခဲ့ပြီးတော့အခုအခါမှာတော့အထူးစုံစမ်းစစ်ဆေးရေးဦးစီးမှုရာတုနဲ့မကွေးမြို့မှာတာဝန်ထမ်းဆောင်နေတယ်လို့ဂံကောမြို့နယ်ဒေသကာကွယ်အဖွဲ့ကတာဝန်ရှိသူတို့ကပြောပြလာပါတယ်။ဦးရဲထွန်းဟာလက်ရှိမှာမကွေးမြို့စိုးကောင်းမင်းရက်ကွက်ဝန်ထမ်းအိမ်ယာမှာနေထိုင်နေတယ်လို့တာဝန်ရှိသူကဆက်လက်ပြောပြခဲ့ပါတယ်။ဦးရဲထွန်းရဲ့မိသားစုဝင်တွေဟာဂံကောမြို့ကြောတိုက်ရက်ကွက်မှာ2023ခုနှစ်ဇူလိုင်လကနေပြီးတော့2024ခုနှစ်ဖေဖော်ဝါရီလအထိအသက်14နှစ်အရွယ်သမီးတဦးအသက်8နှစ်အရွယ်သားတဦးနဲ့ဇနီးဖြစ်သူတို့စုစုပေါင်း3ဦးအတူတကွနေထိုင်ခဲ့ပြီးတော့သားသမီး2ယောက်ကိုတော့ဂံကောမြို့အထက်က1မှာကြောင်းထားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မရွာမှာစစ်ကောင်စီစစ်ကြောင်းကိုအနီးကပ်ပြစ်ခတ်တိုက်ခိုက်ရာစစ်ကောင်စီဘက်က3ဦးသေဆုံးပြီးတနက်2လက်သိမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ20ရက်နေ့မနက်7:00နာရီခွဲအချိန်မှာမြိုင်မြို့နယ်မှာရှိတဲ့ကိုင်းတော်ရွာမှာရေစက်ကိုစောင့်နေတဲ့စစ်သား12ဦးဟာကျေးရွာအတွင်းကိုဝင်လာတဲ့အချိန်တော်လိုင်းတပ်ဖွဲ့တွေကကိုင်းတော်မှာဈေးကန်းရှိမှာအနီးကပ်ပြစ်ခတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲဟာ15မိနစ်ခန့်ကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားတွေစီကနေပြီးတော့ MA1 တနက်တစ်လက် MA3 တနက်တစ်လက်ကြီးပေါက်6ခုကြီး120တောင်လွယ်အိတ်တစ်လုံးဖုန်းနှလုံးနဲ့အဲ့ဒီဖုန်းထဲမှာသေဆုံးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့ဓာတ်ပုံများနဲ့အချက်အလက်တချို့ကိုတင်စီရမိခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ပြစ်ခတ်မှုဖြစ်စဉ်အပြီးမှာတော့ထိခိုက်ဒဏ်ရာရလို့ချက်ချင်းပြန်မထနိုင်တာမျိုးတွေလည်းတွေ့ရတယ်။ပြီးတော့သေဆုံးသွားတယ်လို့ယူဆရတဲ့စစ်ခွေးအလောင်းတွေကိုထမ်းပြီးတော့ခေါ်သွားတာတွေ့ရတာပေါ့ကျွန်တော်တို့အတွင်းသတင်းအရပြန်သိတာတော့၃កောင်ကတော့တေချာဘောက်ကိုသိတယ်ထိခိုက်ဒဏ်ရာရတဲ့သူတွေလည်းတော်တော်များများရှိတယ်သူတို့ကအင်အားနည်းနေတော့စစ်ကူထွက်လာနိုင်တာမျိုးမရှိဘူးကျွန်တော်တို့အနေနဲ့လည်းမဟာမိတ်တွေနဲ့တိုက်ပွဲတွေဖော်ဆောင်နေပါတယ်မဟာမိတ်တွေနဲ့ရှေ့ဆက်ပြီးတော့တိုက်ပွဲဝင်သွားပါမယ်လို့ Arquid People Defense Force ကသတင်းနဲ့ပြန်ကြားရေးတာဝန်ခံကိုပိန်ကပြောကြားလာပါတယ်၎င်းတိုက်ခိုက်မှုကို
မြိုင်ပကဖအဖွဲ့ဝင်တွေဖြစ်တဲ့တပ်ရင်း1တပ်ခွဲ4စက်ကြာဝင်းပလီပျောက်ကြားတပ်ဖွဲ့မဟာမိတ်တပ်ပေါင်းစု MUGDF James Bond ဇာမနီပျောက်ကြားတပ်ဖွဲ့ကင်ဒိုတပ်ဖွဲ့ပခုတ်ကူခရိုင်တပ်ရင်း260ခွန်မြိုင်ပကဖ IO အဖွဲ့ပခုတ်ကူ People Defense Force Yan Force UG နဲ့ Aquit People Defense Force တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မောက်မယ်မြို့နယ်မှာရှိတဲ့ပြည်သူတွေနေထိုင်ရာနေရာတွေကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းလက်နက်ကြီး drone များနဲ့ပြစ်မှတ်ထားပြီးတော့တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မတ်လ19ရက်နေ့ကစီဆိုင်မြို့နယ်စိုက်ခေါင်ကျေးရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကစီဆိုင်မြို့ကိုလက်နက်ကြီးနဲ့အချက်20ကျော်ပစ်ခတ်တိုက်ခိုက်ရာစီဆိုင်မြို့လမ်းမကြီးပေါ်နဲ့ကျေးရွာတချို့မှာမပေါက်ကွဲသေးတဲ့လက်နက်ကြီးကြီးစံအများပြားရှိနေသေးဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဟိုပုံမြို့နယ်မဲနယ်တောင်ဒေသကိုလည်းအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့အချက်ပေါင်း40ကျော်ပစ်ခတ်ခဲ့တယ်လို့ PNL ရဲ့သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။အလားတူပဲရှမ်းပြည်နယ်တောင်ပိုင်းမောက်မယ်မြို့နယ်ဟိုနန့်ကျေးရွာအုပ်စုထီးရီကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ PNL ရဲ့သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။မတ်လ19ရက်နေ့ညနေ4နာရီခန့်ကမောက်မယ်မြို့နယ်ဟိုနန့်ကျေးရွာအုပ်စုထီးရီကျေးရွာအနီးကောင်နွေတိုက်တောင်ပေါ်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြမ်းဖက်စစ်ကောင်စီကအကြောင်းမဲ့တပ်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာအများပြည်သူတွာလာနေတဲ့လမ်းအနှဲငယ်ထိခိုက်ပျက်စီးခဲ့ပြီးတော့တခြားထိခိုက်ပျက်စီးမှုတော့မရှိခဲ့ဘူးလို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်နေတဲ့နေရာဟာပေါ့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ရဲ့ထိန်းချုပ်နယ်မြေအတွင်းမှာတည်ရှိပြီးတော့လေရင်နဲ့ဘုံနှစ်ကြိမ်ကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီကပေါ့ဒေသကိုလက်နက်ကြီးများတိုက်လေရင်များနဲ့နေ့စဉ်ပစ်ခတ်တိုက်ခိုက်ဖျက်ဆီးနေခြင်းကြောင့်မိဘပြည်သူတွေအနေနဲ့သတိဝိရိယကြီးစွာနဲ့တွာလာကြဖို့ကို PNL တပ်ဖွဲ့ကအထူးတိုက်တွန်းထားကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ AR တိုင်းကြံကင်းမြို့မှာစစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီလက်အောက်ခံတွေကအိမ်နံပါတ်လိုက်ကောက်ရမှာမကျေနပ်ကြောင်းပြန်လည်ပြောဆိုခဲ့တဲ့အမျိုးသားတအုပ်ကိုဖမ်းဆီးသွားပြီးတဲ့နောက်ပိုင်းနာရီပိုင်းအတွင်းမှာတင်အလောင်းကိုလာထုတ်ခိုင်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အသက်ခံရတဲ့သူရဲ့အမည်ဟာကိုတန်းထွန်းအေးဖြစ်ပြီးတော့စစ်တပ်သတင်းပေးကိုနိုင်ဆိုတဲ့သူရဲ့တိုင်ကြားမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးတော့မတ်လ20ရက်နေ့မနက်9:00နာရီမှာဖမ်းဆီးသွားပြီးမနက်17:00နာရီမှာတေဆုံးသွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးတော့ရက်ကွက်မှာကိုနိုင်တို့အဖွဲ့ကစီးရင်တွေလိုက်ကောက်နေကြတာအဲ့ဒါကိုရန်ပြန်တွေ့ပြီးတော့မကျေနပ်ကြောင်းပြောတော့ကိုနိုင်ကတွားတိုင်တယ်လို့ပြောတယ်စစ်ကောင်စီအုပ်စုစစ်သားတွေနဲ့ရဲတွေရောက်လာပြီးတော့ဖမ်းသွားတာတိတ်မကြဘူးတေသွားပြီဆိုတဲ့သတင်းတွေကြားရတာပဲမြို့တွေကလူတွေလည်းအကုန်လုံးစိတ်မကောင်းကြဘူးလို့ကြံကဲမြို့ကန်တို့ကသတင်းပေးဖို့ပြောဆိုလာပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တပ်ဖြတ်ခြင်းကိုခံရတဲ့ကိုတန်းထွန်းအေးဆိုသူဟာရွှေတောင်စုရက်ကွက်9လမ်းမှာနေထိုင်ပြီးတော့သားသမီးမရှိဘဲစိုက်ကားနင်းပြီးတော့ရိုးသားစွာရှာဖွေစားတောက်နေတဲ့သူဖြစ်တယ်လို့ကြံကဲမြို့ကန်တွေကပြောပါတယ်တေဆုံးသွားတဲ့ကိုတန်းထွန်းအေးကိုတိုင်ကြားတဲ့စစ်ကောင်စီသတင်းပေးကိုနိုင်ဆိုတဲ့သူဟာကြံကင်းမှာနိုင်ငံရေးလှုပ်ရှားတက်ကြွသူတွေအများစုအဖမ်းခံရအောင်လို့စစ်တပ်ကိုသတင်းပေးနေတဲ့သူတူဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်ဖမ်းလာတာတိတ်မကြဘူးရိုက်နှက်ပြီးတော့စစ်ကြတာစစ်ဖက်နှက်တွေနဲ့ဝိုင်းကန်ပြီးတော့ကန်ကြောက်နေတာမြင်လိုက်ရတယ်တိတ်မကြလိုက်ဘူးတေသွားတယ်စေယုံရင်ခွဲယုံမှာခွဲစိတ်ကြည့်လိုက်တော့နံရိုးတွေကျိုးကုန်ပြီးတော့အထဲမှာစိုက်နေတာတွေ့ရတယ်လို့ကြံကင်းမြို့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့နှီးဆက်တဲ့သူတွေကပြန်လည်ပြောပြခဲ့ပါတယ်။နာရီပိုင်းအတွင်းမှာစစ်ကောင်စီတပ်ရဲ့တပ်ဖြတ်ခြင်းကိုခံရတဲ့အခုဖြစ်စဉ်ဟာကြံကင်းမြို့နယ်မှာပထမဦးဆုံးဖြစ်ပွားခဲ့ခြင်းဖြစ်ပြီးတော့အခုဖြစ်စဉ်ကိုကြားသိရတဲ့မြို့သူမြို့သားတိုင်းဟာစိုးရိမ်ထိတ်လန့်နေကြကြောင်းသတင်းရရှိပါရခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံတဝန်းလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်Revolut Burma YouTube Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။